မြန်မာနိုင်ငံကဗတ်စုံစိုက်ပျိုးမွေးမြူမှုဖွံ့ဖြိုးတိုးတက်ရေးအသေးနဲ့ဂျပန်နိုင်ငံ International Nature Farming Research Center တို့ပူးပေါင်းတင်ပါတယ်။တဘာဝစိုက်ပျိုးရေးဆိုင်ရာနည်းပညာဟောပြောဆွေးနွေးပွဲကိုမတ်လ20ရက်ကရန်ကုန်မြို့ပြည်သူ့ရည်ပြည်မှာရှိတဲ့မြန်မာနိုင်ငံပန်းဝါသနာရှင်အသင်းသင်တန်းခမဆောင်မှာကျင်းပခဲ့ပါတယ်။အဲဒီဆွေးနွေးပွဲမှာမြန်မာပြည်တွင်းမှာရှိတဲ့တောက်သူလယ်သမားဦးကြီးတွေနဲ့စားသုံးသူတွေကိုတဘာဝစိုက်ပျိုးမှုနဲ့ပတ်သက်ပြီးပုံမသိရှိနားလည်လာစေရန်ရည်ရွယ်ပြီးဆွေးနွေးခဲ့တာဖြစ်တယ်လို့သိရပါတယ်။ဂျပန်ပညာရှင်တွေအနေနဲ့ပထမဆုံးမြန်မာပြည်တွင်းမှာရှိတဲ့တောင်သူလယ်သမားတွေကိုအစစ်စစ်နည်းပညာပံ့ပိုးမှုတွေနဲ့အတူစိုက်ခင်းတွေကိုကိုယ်တိုင်သွားရောက်လေ့လာကာကူညီလှုပ်ဆောင်ပေးမှာဖြစ်ပြီးတောင်သူတွေရဲ့အခက်အခဲပြဿနာတွေကိုလည်းဖြေရှင်းပေးသွားမှာဖြစ်တယ်လို့ဗတ်စုံစိုက်ပျိုးမွေးမြူမှုဖွံ့ဖြိုးတိုးတက်ရေးအသင်းရဲ့အတွင်းရေးမှူးပရော်ဖက်ဆာဒေါက်တာမြင့်လွင်ကပြောပါတယ်။ပြည်တွင်းမှာရှိနေတဲ့တောင်သူလယ်သမားတွေရဲ့အခက်အခဲပြဿနာတွေကိုလည်းဂျပန်ပညာရှင်တွေနဲ့ဆွေးနွေးကအကြဉျဉ်တွေရယူသွားမှာဖြစ်ပြီးတောင်သူတွေဘက်ကလည်းစိုက်ပျိုးဖို့နည်းပညာဗဟုသုတပိုင်းမှာအားနည်းတဲ့အတွက်ကိုယ်ဆိုင်ကိမှအသုံးပြုမဲ့ပစ္စည်းတွေကိုလည်းတေချာမရွေးချယ်တတ်တာမျိုးတွေရှိတယ်လို့ဒေါက်တာမြင့်လွင်ကပြောပါတယ်။မနိုင်ငံရဲ့တောင်သူတွေအဓိကအားနည်းချက်ကတော့ကျွန်တော်တို့နည်းပညာဗဟုသုတအားနည်းသေးတယ်ပေါ့နော်။အဲ့နည်းပညာဗဟုသုတအားနည်းတဲ့အခါမှာဒီဓာတ်ရုကုမ္ပဏီတွေထောက်ထားမှုပေါ့နော်လည်းများတယ်ပေါ့နော်အဲ့တော့ဒီကုမ္ပဏီတွေကဒီဂျာတုစေးသုံးမှုဟိုစေးအောင်ရင်တို့ကလည်းဟိုပေါ့နော်လိုက်သုံးပြတယ်ပေါ့နော်အဲ့တော့တကယ်အဲ့လက်တွေ့မှာဘယ်လိုစနစ်ကျသုံးရမလဲဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရင်ကိုယ့်ရဲ့အဲတည်နံကောင်းနိုင်တယ်ပေါ့နော်နောက်ဒီခုနဂျပန်ပြောသားလို့ပဲဒီတဘာဝစနစ်ကိုအစစ်စစ်ဖန်တီးရတာပေါ့နော်အဲ့လိုဖန်တီးမှုအားမျိုးတွေတို့တို့ရှိမှလည်းအတွေ့အကြုံလည်းမရှိဘူးကြားလည်းမကြားဘူးပေါ့နော်ဆက်ပြီးအဲ့လိုအနေချက်တွေအများများတယ်ပေါ့နော်အဲ့တော့ဒါကိုကျွန်တော်တို့ကတောင်သူတွေကိုမိပညာတွေပေးပြီးတော့စီယုံပြီးတော့ကျွန်တော်တို့ကလှူဆောင်ပေးသွားမှာဖြစ်တယ်တောင်သူလယ်သမားဦးကြီးတွေနဲ့စားသုံးသူတွေအများစုကအသိပညာဗဟုသုတနဲ့နည်းပညာပိုင်းတွေမှာအဓိကအားနည်းနေတာကြောင့်စိုက်ပျိုးမှုပိုင်းတွေမှာအခက်အခဲတွေတွေ့ရပါတယ်အဲ့ဒါကြောင့်စားသုံးသူတွေအနေနဲ့အန္တရာယ်မရှိတဲ့အစားအစာတွေကိုသာစားသုံးနိုင်စေဖို့အတွက်ဂျပန်နိုင်ငံကစိုက်ပျိုးတဲ့နှီးစနစ်အပြင်မြေစီလွှာကိုပြုပြင်တဲ့နှီးစနစ်ကိုဓာတုစီဝါနှီးစနစ်တွေကိုလည်းတောင်သူလယ်သမားတွေအတွက်ကြိုးစားတင် जा ကလှုပ်ဆောင်ပေးသွားမှာဖြစ်တယ်လို့ဂျပန်နိုင်ငံက International Nature Farming Research Center ရဲ့နှီးပညာမန်နေဂျာ Mr. Kintaro Sakakibara ကပြောပါတယ်ဒီလိုရှိတောင်သူတွေကိုမြေရဲ့ဒီပမာဏမှာရှိနေတဲ့ Nature Farming ရဲ့နှီးပညာတွေရဲ့အခြေခံပြုပြီးပေါင်းစပ်ပြီးတော့မှာတောင်သူတို့ဒီနှီးပညာပိုင်းတွေကိုဖွံ့ဖြိုးတော့တော့တောင်သူတွေဒီမှာမိတော့မှာဆောင်ရွက်ပါမယ်။ဒီစနစ်ပေါ့နော်။တောင်တွေလူဆိုင်ပြုတဲ့ဒီစနစ်ရဲ့နောက်ပြီးတော့နော်ဒီစမီးကြီးမြေရောမြေစီတော့ပေါ့နော်။ဟိုပြုပြင်တဲ့ဒီစနစ်ရဲ့နောက်တစ်ခုကတော့ခုနကပြောတဲ့ bacteria ပေါ့နော်။ဒီလူဒီဘာတွေရဲ့ဒီခုနကပြောဆွဲတဲ့ဒီစနစ်တွေပေါ့။အဲ့ဒါတွေကိုအဓိကထားပြီးတော့နော်ဒီလိုတောင်တွေကိုဒီပညာကိုသင်ကြားပါမယ်။ဗတ်စုံစိုက်ပျိုးမွေးမြူမှုဖွံ့ဖြိုးတိုးတက်ရေးအသင်းနဲ့ဂျပန်နိုင်ငံက International Nature Farming Research Center တို့ပူးပေါင်းပြီးတောင်သူလယ်သမားဦးကြီးတွေနဲ့စားသုံးသူတွေကိုပထမဦးဆုံးအနေနဲ့သဘာဝနည်းပညာနဲ့စိုက်ပျိုးမဲ့ဆန်နဲ့သတင်းသဖြင့်ရွက်ကိုအဓိကထားပြီးစတင်လှုပ်ဆောင်မှာဖြစ်တယ်လို့သိရပါတယ်။ဒီသတင်းကို Central News Bureau ကစုစုဆန်ကပေးပို့တာဖြစ်ပြီးကျွန်မအီပြိုးဝေဦးကတင်ဆက်ထားတာပါ။